အားလုံးမင်္ဂလာပါအကြောက်တရားတွေကိုဘယ်လိုမျိုးကျော်လွှားမလဲအဓိကတော့ကျော်လွှားခြင်းတဲ့စိတ်ရှိဖို့လည်းလိုပါတယ်ကိုကြောက်တဲ့အရာတွေကိုတွေ့ရင်ကျော်လွှားဖို့ကိုစဉ်းစားပါကြောက်တဲ့အရာတွေကိုမကျော်လွှားနိုင်ရင်ကြောက်တဲ့အရာတွေကကိုယ့်ဘဝကိုတောက်လျှောက်လွှမ်းမိုးနေမှာဖြစ်ပါတယ်ကိုယ့်ရဲ့စိတ်ကိုကြောက်ရွံ့မှုတွေအကြောက်တရားတွေကလွမ်းမိုးချုပ်ကင်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကလွတ်လပ်တဲ့အနေအထားမျိုးကိုရမှာမဟုတ်တော့ပါဘူး။ပုံမြင်စတိုရီလေးတစ်ခုမျှဝေပေးချင်ပါတယ်။တခါတော့ရာဇဝတ်သားတစ်ယောက်ကိုဘုရင်စစ်တီတော်တွေကဖမ်းမိတယ်။ဖမ်းမိပြီးတော့သူ့ကိုစစ်ဆေးမေးမြန်းတဲ့အခါမှာရာဇဝတ်သားကလည်းသူရာဇဝတ်မှုတွေကျူးလွန်ခဲ့ကြောင်းကိုဝန်ခံတယ်။ဒါနဲ့သူ့ကိုအပြစ်ဒဏ်ချမှတ်တယ်။ဘုရင်ကနေပြီးတော့သူ့ကိုမေးတယ်ရွေးချယ်စရာနှစ်ခုပေးတယ်။နံပါတ်1ကဒီရာဇဝတ်မှုကြောင့်တင်ဟာကြိုးပေးကော့မြတ်ခြင်းခံရမယ်။ဒါကိုတင်ရွေးမလား။နောက်ဒုတိယတစ်ခုကဘာလဲဆိုလို့ရှင်တန်တိုင်အတုတ်ကြီးတွေကာယံထားတဲ့အမှောင်တုအခန်းထဲကိုတင်ဝင်မလား။အဲ့ဒီရွေးချယ်စရာနှစ်ခုပေးပါတယ်။ဒါနဲ့ရာဇဝတ်သားကဘာကိုရွေးချယ်လိုက်လဲဆိုတော့ကြိုးပေးကော့မြတ်ခံရမှုကိုပဲရွေးချယ်လိုက်တယ်။ဘာကြောင့်လဲဆိုတော့သူဟာအမောင်တို့ကိုကြောက်တဲ့သူမဟုတ်လို့ဖြစ်တယ်။အမောင်တို့ကိုကြိုးပေးကွက်မြက်ခံရတာထပ်တောင်သူကပို့ပြီးတော့ကြောက်တယ်။ဆိုလိုချင်တာဒီတေမာထက်ကိုပို့ကြောက်တယ်။ဒါနဲ့ပဲဒီရာဇဝတ်သားကိုကြိုးပေးကွက်မြက်ဖို့ကိုခေါ်သွားခဲ့တယ်။အဲ့တော့သူ့ကိုမကွက်မြက်ခင်နော်ခေါင်းပေါ်ကိုအဝတ်အမဲကြီးမစွတ်ခင်မှာဘယင်ကနေပြီးတော့လာပြီးတော့ကြည့်တယ်။ကြည့်တဲ့ဘယင်ကိုရာဇဝတ်သားကနေပြီးတော့မေးတယ်။ကျွန်တော်အခုလိုမျိုးကွက်မြက်ခြင်းမခံရခင်မှာမေးချင်တာလေးတစ်ခုတော့မေးပါရစေ။ဒါကဘာလဲဆိုတော့ကျွန်တော်မရွေးချယ်ခဲ့တဲ့အမောင်တုခန်းကြီးထဲမှာဘာရှိတယ်လဲဆိုတာကိုကျွန်တော်သိချင်တယ်။ကျွန်တော်ဘသူ့ကိုမှပြန်ပြောပြမှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအခုပဲကွက်မြက်ခြင်းခံရတော့မယ်သူ။ဒါကြောင့်ကျွန်တော်မသေးခင်မှာဒါလေးတော့တောင်းဆိုပါရစေ။ဒီအမောင်တုအခန်းကြီးထဲမှာဘာရှိတယ်လဲဆိုတာလေးကိုရှင်မင်းကြီးပြောပြနိုင်မလားလို့မေးလိုက်တယ်။ဘယင်ကခဏလောက်စဉ်းစားပြီးတော့သူ့ကိုအပြေပေးတယ်။ဒီအမောင်တုအခန်းထဲမှာလွတ်လပ်ခြင်းတွေရှိတယ်။မင်းဟာဒီအခန်းကိုရွေးချယ်လိုက်တာနဲ့မင်းဟာလွတ်မြောက်ပြီလွတ်လပ်ပြီ။ဘယ်ကနေလွတ်လပ်ပြီလွတ်မြောက်ပြီလဲဆိုတော့တေခြင်းတရားကနေမင်းဟာလွတ်မြောက်ပြီ။ဒါပေမဲ့မင်းဟာလွတ်မြောက်ခြင်းထက်တေခြင်းတရားကိုပဲမင်းဟာရွေးချယ်ခဲ့တယ်။ဒီလိုပဲမင်းအရှိကရာဇဝတ်သားတွေကလည်းကြိုးပေးကွက်မြတ်ခြင်းကိုပဲရွေးချယ်ကြတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ဟာဒီအမောင်တုအခန်းကြီးကိုကြောက်ရွံ့လို့ပဲ။ဘာလို့ကြောက်ရွံ့လဲဆိုတော့ဒီအခန်းထဲမှာဘာရှိတယ်လဲဆိုတာကိုသူတို့တွေမသိနိုင်ဘူးမမြင်နိုင်ဘူး။ကိုမသိမမြင်နဲ့ကိုမမြင်ရတဲ့အရာကြီးကိုကြောက်ရွံ့ပြီးတော့မရွေးချယ်ကြဘူး။တေခြင်းတရားကွက်မြတ်ခြင်းကိုပဲသူတို့တွေရွေးချယ်ခဲ့ကြတယ်။ဒါကြောင့်သူတို့တွေဟာလွတ်မြောက်ခြင်းနဲ့ကင်းဝေးသွားကြတယ်။လွတ်မြောက်ခြင်းကိုမရရှိကြတော့ဘူး။ဘာကြောင့်လဲဆိုတော့သူတို့ကိုအကျောက်တရားကလွန်မိုးထားတယ်။ဒါကြောင့်အကျောက်တရားရှိတဲ့သူအတွက်လွတ်မြောက်ခြင်းလွတ်လပ်ခြင်းဆိုတာမရှိနိုင်ဘူး။အကျောက်တရားကင်းမဲ့တဲ့သူအတွက်လွတ်မြောက်ခြင်းတွေဆိုတာကိုရှိနိုင်တယ်။အကျောက်တရားကိုရင်ဆိုင်ကျော်ပြတ်နိုင်တဲ့သူအတွက်လွတ်လပ်ခြင်းတွေလွတ်မြောက်ခြင်းတွေဟာသူ့အတွက်ရောက်ရှိလာမှာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီ story ပုံမြင်လေးရနေတိလိုက်ရတာကကိုမသိတဲ့ကိုမမြင်ရတဲ့ကိုကြောက်ရွံ့တဲ့အရာကြောင့်ကိုရဲ့လွတ်လပ်ခြင်းတွေမဆုံးရှုံးပါစေနဲ့အကြောက်တရားမှလွတ်မြောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကစစ်မှန်တဲ့လွတ်မြောက်ခြင်းကိုရရှိမှာဖြစ်ပါတယ်အကြောက်တရားမှလွတ်မြောက်ခြင်းအကြောက်တရားကိုရင်ဆိုင်နိုင်ခြင်းအကြောက်တရားကိုကြော်ဖြတ်နိုင်ခြင်းဟာကိုဘဝရဲ့လွတ်မြောက်ခြင်းတွေကိုရရှိနိုင်မှာဖြစ်ပါတယ်ဒါကြောင့်ကိုအခုလက်ရှိမှာကိုရဲ့အကြောက်တရားဟာပါလေကိုယ်ဘယ်အရာကိုရင်ဆိုင်ကြော်ဖြတ်ဖို့ကြောက်ရွံ့နေတယ်လဲနောက်တွန့်နေတယ်လဲအဲ့ဒါကိုစဉ်းစားပြီးတော့ဒီအကြောက်တရားကိုတေချာရင်ဆိုင်ပါတေချာကြော်ဖြတ်ပါဒါဆိုရင်တင့်အတွက်လွတ်မြောက်ခြင်းတွေအောင်မြင်ခြင်းတွေကောင်းခြင်းတွေဟာရောက်ရှိလာမှာဖြစ်ပါတယ်ဒီလိုမှမဟုတ်ပဲကိုကြောက်ရွံ့နေအရာကိုနောက်တွန့်နေမယ်ရင်မဆိုင်ရဲဘူးဆိုလို့ရှိရင်ဒီကြောက်စိတ်ကြီးကကိုဘဝတစ်လျှောက်လုံးလွှမ်းမိုးနေပြီအောင်မြင်ခြင်းတွေအခွင့်အလမ်းကောင်းတွေလွတ်မြောက်ခြင်းတွေဟာဆုံးရှုံးနေမှာဖြစ်ပါတယ်။ဒါကြောင့်အားလုံးပဲမိမိကြောက်သောအရာကိုရင်ဆိုင်ကြော်ဖြတ်ပြီးတော့အခွင့်အလမ်းကောင်းတွေတိုးတက်အောင်မြင်ခြင်းလွတ်မြောက်ခြင်းတွေကိုရရှိပါစေလို့ဒ
ီ story လေးနဲ့အတူဒီ video လေးကနေညွှန်ပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်လိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်